ရားကိုချီးမွမ်းဂုဏ်ပြုရတာလောက်ပြောစရာကောင်းတာမရှိတော့ဘူးဒါကကောင်းကင်နိုင်ငံအထိကျွန်တော်လိုရမယ်တခုတည်းသောအရာဖြစ်တယ်အာမင်ဟာလေလုယာဒီချီးမွမ်းကိုးကွယ်ခြင်းကကျွန်တော်တို့အတွက်အရန်ရည်ကြီးတယ်ဘာလို့လဲကျွန်တော်တို့ကိုအရာအလုံးလုပ်ပေးတော်ဖရားရဲ့ဂုဏ်တော်ဖရားရဲ့ဘုန်းတော်ကိုချီးမွမ်းတာကိုဘာမှမဟုတ်ဘူးဒါပေမဲ့ဖရားကကျွန်တော်တို့အတွက်လုပ်ပေးတဲ့အရာတွေကိုမြင်လာလေမြင်လာလေထိုချီးမွမ်းခြင်းဂုဏ်ပြုခြင်းနဲ့ထိုက်တန်သောထိုယေရှုခရစ်တော်ကိုကျွန်တော်တို့အမြဲတမ်းချီးမွမ်းဖို့ရန်အတွက်အစဉ်သင့်ရှိနေတော်သူများဖြစ်ပါれအာမင်ဒီဘက်ယေရှုတင်တဲ့ကျွန်တော်တို့ကြံရှိတဲ့အချိန်အနေငယ်အတွင်းမှာကျွန်တော်တို့ခေါင်းစဉ်လေးတစ်ခုကျွန်တော်တို့တွားမှဖြစ်ပါれဒါကတော့ကျွန်တော်တို့ဒီလရဲ့theme လည်းဖြစ်ပါれเนาะကျွန်တော်တို့ဒီHIM Ministry ရဲ့ဒီလအတွက် theme ကတော့ကျွန်တော်တို့ဂုဏ်ပြုခြင်းအမှုပညာလို့ကျွန်တော်တို့ပေးထားတဲ့အရာဖြစ်ပါれဂုဏ်ပြုခြင်းဆိုတာကအရင်ရေးကြည့်တယ်သူသဖြင့်เนาะဒီဒီလထဲမှာဆိုရင်ကျွန်တော်တို့မိခင်များနေလည်းရှိပါれဆိုတော့သားသမီးတွေကကိုယ့်ရဲ့မိဘတွေကိုဂုဏ်ပြုဖို့ရန်အတွက်လည်းအရေးကြီးတယ်ကိုယ့်ရဲ့ဘဝမှာဖျားပေးထားတဲ့အရေးကြီးတဲ့သူတချို့ကိုလည်းကျွန်တော်တို့ကဂုဏ်ပြုဖို့ရန်အတွက်လိုအပ်တယ်နောက်ထပ်ပို့ပြီးတော့အရေးကြီးတာကကျွန်တော်တို့ဖျားသူအရာအလုံးသူ့ထဲကနေပြီးတော့သူ့အားဖြင့်ဖြစ်စေပြီးတော့ကျွန်တော်တို့ကိုဒီနေ့ဒီကောင်းကြီးပေးသောထိုဖရားကိုအမြဲတမ်းဂုဏ်ပြုဖို့ရန်အတွက်ဆန္ဒရှိပြီးတော့အမြဲတမ်းဂုဏ်ပြုနိုင်တော့သူဖြစ်ဖို့ဖရားရှင်ကောင်းကြီးပေးပါစေ။တိတမရာဆိုရင်အခန်းကြီး1အငယ်30အစုံပိုင်းလေးကိုကျွန်တော်ဖတ်ချင်တာဖြစ်ပါတယ်။ဓမ္မရာဆိုရင်ပထမဆုံးအခန်းကြီး1အငယ်30ငါ့ကိုချီးမြှောက်တော်သူတို့ကိုငါချီးမြှောက်ပြီကျွန်တော်နောက်လိုက်ဆိုစေခြင်းနဲ့ငါ့ကိုချီးမြှောက်တော်သူတို့ကိုငါချီးမြှောက်ပြီဒီနေ့အဲ့ဒီအရာလေးကိုပဲကျွန်တော်တို့ဒီပိုက်ထဲကနေပြီးတော့ကျွန်တော်တို့ဖတ်ချင်တာဖြစ်ပါတယ်နောက်တစ်ခေါက်ပြန်ပြီးတော့ကျွန်တော်တို့အတူတူကဖတ်ရအောင်တင်းတဲ့3ငါ့ကိုချီးမြှောက်တော်သူတို့ကိုငါချီးမြှောက်ပြီအာမင်ဘုရားကနိယာမနဲ့အလွတ်လုတဲ့ဘုရားဖြစ်တယ်ဖះက principle နဲ့နိယာမနဲ့အလုံးလုပ်တဲ့ဖះဖြစ်တယ်။အပြည့်အခသေးခြင်းဆိုတော့နိယာမကြီးကိုသူကအာရပြီးထားလိုက်တော့မပြောဘဲနဲ့အဲ့ဒီနိယာမတဲမှာယေရှုရဲ့အသွေးတပါးတီတော်သားတော်ယေရှုခရစ်တော်အားဖြင့်ကျွန်တော်တို့ကိုပြန်လဲပြီးတော့ကယ်တင်တဲ့ဖះရဲ့မြစ်တာဖြစ်တယ်။ဒါကြောင့်ဖះရဲ့နိယာမတွေကိုကျွန်တော်တို့ကသိထားဖို့ရန်အတွက်အရေးကြီးတယ်။ဒါကြောင့်ငါ့ကိုချီးမြှောက်တော်သူကိုငါချီးမြှောက်မယ်။ကျွန်တော်တို့ကထိုဖះကိုချီးမြှောက်တဲ့အရာတွေကလေထဲမှာမပြောက်သွားဘူးဒီနေ့သင်ရဲ့အသက်တာမှာပြန်လဲပြီးတော့ဘုရားကချီးမြှောက်ခြင်းကိုခံစားရမှာဖြစ်တယ်အာမင်ဟာလေလုယာဒါကြောင့်ကျွန်တော်တို့လူတော်လူတွေကိုချီးတဲ့အခါမှာဘုရားကောင်းကြီးမင်္ဂလာခံစားပြီးတော့ဒါကလေးကြအားကြရအောင်ဖြစ်တဲ့သူတွေရဲ့တမိုင်းကိုပြန်ချီးတဲ့အခါမှာသူတို့ရဲ့မိဘဘိုးဘေးတွေခက်ကလေးကဘုရားကိုရွေးချယ်ပြီးဘုရားကိုဂုဏ်ပြုပြီးတော့ဘုရားအတွက်အသက်ရှင်ခဲ့တဲ့သူမြောက်များစွာကျွန်တော်တို့တွေ့ရတာဖြစ်တယ်ဆိုတော့ဒီနေ့ကျွန်တော်တို့အများကြီးကျွန်တော်တို့မလေ့လာဘဲနဲ့တချို့သောအရာတွေကိုကျွန်တော်လေ့လာတော့မှာဖြစ်တယ်။ကျမ်းစာထဲမှာကျွန်တော်တို့เนาะကျွန်တော်ပဲမဟုတ်အားလုံးသဘောကျမယ်ခွာရမယ်လို့ထင်ပါတယ်။အဲ့ထဲမှာတယောက်ကတော့ဒါဝိဒ်ဖြစ်ပါတယ်။ဒါဝိဒ်ကဖခင်ရဲ့ချီးမွမ်းခြင်းဂုဏ်ပြုခြင်းအမြဲတမ်းသူကလူရှိမှမဟုတ်ဘူး။ဘလို့နေရာမျိုးမဆိုဖခင်အတွက်အမြဲတမ်းချီးမွမ်းဂုဏ်ပြုတဲ့သူဖြစ်တယ်။သူကဖះကိုအမြဲတမ်းရွေးချယ်တယ်။သူကဖះကိုငယ်စဉ်ကတည်းကဖះကိုအမြဲတမ်းချီးမွမ်းတော်သူချီးမြှောက်တော်သူဖြစ်တယ်။ထို့သူရဲ့အသက်တာမှာအံ့ဩဖွယ်ရာမြင်တွေ့ခံစားရတယ်။ဟာဘယင်ကြီးအာနာရှိတဲ့ဘယင်ကြီးရှောလူကအထဲမှာရှိတဲ့နှက်ဆိုးဝင်နေတဲ့ချိန်မှာဟာဘသူ့ကိုခေါ်ရမလဲလို့ပြောတော့ဒါဝိဒ်ဆိုတဲ့တည်င်းလေးကသူကဘယင်ဖြစ်မှနာမည်ကြီးတာမဟုတ်ဘူး။တခခုထားလို့တဲ့ချိန်မဟုတ်ဘူး။သူကတော်ထဲမှာအာသူရဲ့ဖခင်ရဲ့တိုးတွေစိတ်တွေကြောင်းနေတဲ့သူကဘုရားကိုအမြဲတမ်းချီးမြှောက်နေဘုရားကိုအမြဲတမ်းဂုဏ်ပြုနေတာအဲ့ဒီညာကလူတွေတော့မသိဘူးဒါပေမဲ့ဘုရားကတေချာမှတ်ထားတယ်အာမင်ဟာလေလုယာသင်ရဲ့အသက်တာမှာလူရှိအရင်ဆုံးရောက်ဖို့မလို့သေးဘူးကလကနောက်ွယ်မှာဘုရားကိုအမြဲတမ်းချီးမြှောက်တော်သူဖြစ်ဖို့အရေးကြီးတယ်ဟာလေလုယာဟာလေလုယာဒီနေ့စင်ပေါ်ရောက်နေတဲ့သူတို့ရဲ့တမိုင်းတွေကြည့်တဲ့အခါမှာဟိုစင်နောက်ဟိုကလကနောက်ွယ်မှာသူတို့ဖျားကိုအမြဲတမ်းချီးမြှောက်ဂုဏ်ပြုခဲ့တဲ့သူတွေဖြစ်တယ်ဆိုတာကိုသင်တွေ့မြင်ခွန်အားရရမှာဖြစ်တယ်။ဟာလေလုယာ။ဒါကြောင့်ဒါဝိဒ်က"အိုးဘယ်သူမှမရှိသူရဲ့ပရိသတ်ကလူတော်တော့မရှိတော့ဘူး"တိုးတွေစိတ်တွေဒါပေမဲ့သူပရိသတ်ကအဲ့ဒါတွေမဟုတ်ဘူးဆိုတာသူသိတယ်။"သူအမြဲတမ်းချီးမြှောက်နေတာကကိုရောကောင်းမြတ်လိုက်တာ
ကိုတော့ဖះကျွန်တော်ကိုဒီတော့ချစ်တဲ့အတွက်ယေရှုတင်တယ်ဖះကိုအမြဲတမ်းဂုံပြုအမြဲတမ်းချီးမြှောက်နေတဲ့ဒါဝိရဲ့အသက်တာကလူတွေဖုံးထားလို့မရတော့ဘူးအာမင်ဟာလေလုယာသူရဲ့ parking ကမေ့ထားတဲ့အချိန်မှတောင်မှဖះကိုချီးမြှောက်ဂုံပြုတဲ့ဒါဝိကိုဘယ်သူမှသူ့ကိုခြံထားလို့မရဘူးအာမင်ဒီနေ့သင်ဘဝတိုးတက်ဖို့ကဟိုဟာကြောင့်ဒီခွင့်ရေးကြောင့်မဟုတ်ဘူးတဲ့နေတိုင်းဖះကိုချီးမြှောက်နေတဲ့ခါမှာငါကိုချီးမြှောက်တော့သူငါချီးမြှောက်မယ်ဆိုတဲ့ညမှာကတင့်တွက်ဖြစ်တယ်အာမင်ဟာလေလုယာငါကိုချီးမြှောက်တော့သူငါချီးမြှောက်မယ်ဒါဝိကလူတွေလက်ဟောဝိုင်းအားပေးလို့လူတွေကအားတခုခုပွဲကြီးမို့လို့မဟုတ်ဘူးသူကစောင်းလေးတီးပြီးသူကသူဖះကိုအမြဲတမ်းကိုးကွယ်တာကိုးကွယ်ခြင်းဆိုတာတတိယဖြစ်ချီးမြှောက်ခြင်းချီးမြှောက်တယ်ဆိုတာကယိုသေးပြုတ်ခြင်းအယံကိုလေးစားလို့အယံကိုယိုသေးလို့ချီးမြှောက်တာဂုံပြုတ်တာဖြစ်တယ်အာဘာကိုအတွက်ရေးမချီးတဲ့သူတယောက်ကိုဘယ်သူမှဂုံမပြုတ်ဘူး။အာတေဟိုအသက်အန္တရာယ်ကြုံရတဲ့အချိန်တွေကနေကိုယ့်ကိုကယ်တင်တဲ့ခါမှာအဲ့ဒီသူကိုဂုံပြုတ်ပွဲ။အာငါတို့မိသားစုအတွက်တကယ်ကိုဟိုကောင်းကြီးပြုတ်ခဲ့တဲ့သူဆိုပြီးသူကိုဂုံပြုတ်ပွဲလုပ်တယ်။ဘာလို့လဲ။သူတို့ကိုကယ်တင်ခဲ့တဲ့အတွက်။ဒီဒါဝိတ်ကသူ့ကိုသူနားလေတယ်။တပြိုင်နက်တည်းမှာပဲဖခင်ကသူ့ကိုဘလောက်ချစ်တယ်လဲဆိုတာကိုသူကနားလေတယ်။အာမင်။ဒါကြောင့်ညီချောင်းချောင်းနဲ့နောက်စပင်းညီချောင်းချောင်းနဲ့နော်ကောင်လေးဟာလူတွေချင်းမင်းကဂေါလိယကိုဘလို့တတ်နိုင်မှာလဲဒါမဲ့ तू ကဖះကိုအမြဲတမ်းချီးမြှောက်နေဒီအယေပြားမလိထားတဲ့ဖိလိတိတူကငါတို့ဖះကိုစော်ကားရအောင်ဗာမို့လို့လေ तू ကအမြဲတမ်းဖះကိုနံပါတ်1ဦးစားပေးတဲ့သူဖြစ်တယ်အာမင် तू ကသူ့ဖေရဲ့ယံသူမို့လို့လည်းမဟုတ်ဘူးသူ့ရဲ့ယံသူမို့လို့လည်းမဟုတ်ဘူး तू ကိုးကွယ်တဲ့အမြင့်ဆုံးသောဖះကိုစော်ကားနေတဲ့သူကို तू ကငါဖះရဲ့နာမနဲ့သွားမယ်တဲ့အာမင် तू ပတ်မှာရှိတဲ့ဖះရဲ့နာမကို तू ကောင်းကောင်းသိတာဖြစ်တယ်အာမင်သူကအမြဲတမ်းချီးမွမ်းကိုးကွယ်ဒါဆိုရင်ဘာမှမဖြစ်တဲ့အချိန်မှာပဲကိုးကွယ်တာလားလို့ပြောရင်ဒါဝိရဲ့အသက်တာကအယံကိုเนาะကျွန်တော်တို့တွေအတူယူပဲကောင်းပါတယ်ရှင်ဘုရင်ဖြစ်သွားတဲ့အချိန်မှာလဲသူကမပြောင်းလဲဘူးတကယ်ဆိုရင်အဲ့ဒီနေရာမှာသူအကြီးဆုံးငါအကြီးဆုံးกว่าလို့ပြောလို့ရတဲ့အချိန်မှာလဲသူကမဟုတ်ဘူးငါကဘာမှမဟုတ်ဘူးလို့အမြဲတမ်းဝန်ခံပြီးတော့ဖခင်ကိုကိုးကွယ်တော့ဒါဝိဖြစ်တယ်အာမင်ကျော်ဖះရဲ့တစ်တာတော်ကနော်သူတို့နှစ်ပေါင်းများစွာနှစ်ပေါင်း20ကျော်နော်ကြွားဝေးပြီးတဲ့ခါမှာဒါဝိကသူ့ရဲ့မြို့ကိုပြန်ပြီးတော့ထိုတစ်တာတော်ကိုတည်ဖို့ရန်အတွက်သူကပြင်ဆင်လာတယ်ဘလို့ပြင်ဆင်လဲဆိုတော့လူ3000နဲ့သူကသွားပြီးတော့ထိုတစ်တာတော်ကိုပြန်လဲတည်ဖို့ရန်အတွက်လှုပ်လာတယ်ဆိုကျွန်တော်တို့ဓမ္မအရဆိုရင်ဒုတိယဆောင်အခန်းကြီး6အငယ်1ကနေပြီးတော့23ထဲမှာပါတဲ့အဖြစ်ပြက်ဖြစ်ပါတယ်ဒီခါလေးကျရင်ကျွန်တော်တို့ကဖះရအတူပါရှိခြင်းတို့မဖះကိုကျွန်တော်တို့အမြဲတမ်းเนาะမမေ့မလျော့ဒါဝိကဲတို့အမြဲတမ်းချီးမွမ်းကိုယ်ွယ်ချီးမြောက်နေဖို့ဂုံပြုတ်နေဖို့ရန်အတွက်ကျွန်တော်တို့ကအာနဲမိတဲ့အချိန်ရှိတတ်ပါတယ်ဒါပေမဲ့ဒါဝိကတော့အမြဲတမ်းအမြင့်ဆုံးနေရာမှာဖះကိုထားတာဟာလေလုယာဒီနေ့ကျွန်တော်တို့ရဲ့အသက်တာမှာအမြင့်ဆုံးနေရာမှာဘာထားတယ်လူတချို့ကဟာငါဒီလိုမျိုးအချိန်နေရောက်ဖို့ပဲအဲ့ဒါသူ့အတွက်အမြင့်ဆုံးထားတဲ့နေရာမြင့်တော့အရက်မှာဘာတွေကိုကျွန်တော်တို့တိဆောက်ထားတယ်လေဒါဝိတ်ကတော့ဘလို့အခြေအနေပါဖြစ်ဖြစ်ဟိုးနှုံချတဲ့ဘာသူမှအတိမံပြူတဲ့ကလေးလေးဘွားမှလည်းသူကဆောင်းလေးတီးပြီးထိုးဖះကိုချီးမွမ်းတယ်ရှင်ဘုရင်ဖြစ်သွားတဲ့ခါမှထိုးမျက်မှောက်တော်နဲ့ထိုးဖះကိုအမြဲတမ်းချီးမွမ်းဂုဏ်ပြုဖို့ရန်အတွက်အစဉ်သင်းရှိတဲ့ဒါဝိတ်ဖြစ်ပါတယ်အာမင်အဲ့ဒီခါမှလူ3000ကိုသူကရွေးချယ်ပြီးတော့တဲ့အဲ့ဒီဖះရဲ့တစ်တာတော်ကဘယ်မှာရှိနေလဲဆိုတော့အဘိနဒတ်ရဲ့အိမ်မှာရှိနေတယ်ဆိုအဘိနဒတ်ရဲ့အိမ်မှာရှိတဲ့တစ်တာတော်ကိုသူတို့ကပြန်ပြီးတော့ဒါဝိရဲ့မြို့ကိုတည်ဖို့ရန်အတွက်လှုပ်ဆောင်လာတယ်။ဒီရာကကျွန်တော်အရင်တုန်းကလည်းကျွန်တော်တို့ဖတ်ပူးပါတယ်လေ့လာပူးပါတယ်။အဲ့မှာအဘိနဒတ်ရဲ့သားဩဇာနဲ့အဟိဩတို့ကလဲတစ်ကိုနှင်ရကြတယ်။ဩဇာဒီဘုရားသခင်တစ်တာတော်အနား၌၎င်းအဟိဩဒီအငယ်လေးမှာအဟိဩဒီတစ်တာတော်ရှေ့၌၎င်းသွားကြ၏။ဒါဝိနဲ့ဣသရေလအမျိုးသားပေါင်းတို့သည်စောင်းတရောပတ်တာနဲခရခွက်ခွင်းတို့ကိုကင်လျက်ထာဝရဘုရားရှိတော်၌အားထုတ်၍တည်မြုပ်ကြ၏။ဒါဝိနဲ့ဣသရေလအမျိုးသားပေါင်းတို့ဟာကျွန်တော်လည်းဆိုစေခြင်းနဲ့အားထုတ်၍တည်မြုပ်ကြ၏။ဒါဝိကအင်းရတယ်ကွာသွားတည်လိုက်မယ်။ရိုင်းမဲ့သွားပြီးတော့တရှင်လေးနေပါဆိုမဟုတ်ဘူး။အားထုတ်ပြီးတော့သူကကြိုးစားအားထုတ်ပြီးတော့ဘုရားကိုကိုးကွယ်တယ်။ဘာလို့လဲဆိုတော့သူ့ကိုကဲတင်တော့သူ့ကိုရွေးနှုတ်တော့ဖះဖြစ်တယ်ဆိုတော့သူကောင်းကောင်းနားလေတဲ့ခါမှာသူကအာအပေါ်ယံလောက်အဖြစ်လောက်မို့ပဲနဲ့အားထုတ်ပြီးတော့သူကကိုးကွယ်တယ်တဲ့အာမင်ဟာလေလုယာဒီနေ့သင်အားထုတ်ပြီးတော့ဖះကိုဂုံပြုတ်တဲ့သူဖြစ်ဖို့ဘုရားရှင်ကောင်းကြီးပေးပါစေဟာလေလုယာ
ဂုံပြူခြင်းမှာအမြဲတမ်းအားထုတ်တော်သူဖြစ်ဖို့ဘုရားရှင်ကောင်းကြီးပေးပါစေ။ဟာလေလုယာ။ဘာလို့လဲဒါဝိဒ်ကသူ့ကိုဟိုးမြေမုံတဲကနေကယ်တင်တယ်ဆိုတာကိုကောင်းကောင်းနားလည်တဲ့ခါမှာ။အဲ့ဒီတစ်တာတော်ကိုပြန်ပြီးတော့တည်လာတယ်။ဒီနေရာမှာကျွန်တော်တို့နည်းနည်းလေးကြော်ပြီးတော့ကြည့်မယ်ဆိုရင်ထပ်ပြီးတော့အငယ်14မှာလဲဒါဝိဒ်ဒီလဲပိတ်တင်တိုင်းကိုဝိလျက်ထာဝရဘုရားရှိတော်၌အားထုတ်၍ကလေ၏တဲ့။ကျွန်တော်နောက်လဲဆိုစေချင်တယ်ဒါဝိဒ်ဒီလဲပိတ်တဲ့နိုင်ကိုဝိလျက်ထာဝရဘုရားရှိတော်၌အားထုတ်၍ကလေ၏ဒါကြောင့်ကျွန်တော်တို့ကရှောက်ရှောက်ပြီးတော့ကတာမဟုတ်ဘူးဝါသနာပါတော့ကတာမဟုတ်ဘူးအမြင့်ဆုံးသောဖခင်ကိုကျွန်တော်တို့ကဒါဝိမင်းကြီးကဲ့သို့အားထုတ်ပြီးတော့ကပြီးတော့ချီးမွမ်းဂုဏ်ပြုနေတာဖြစ်ပါတယ်အာမင်ဟာလေလုယာဒါကြောင့်ဘာလို့ကတယ်လဲလို့ဆိုရင်ကျွန်တော်တို့ဒီဖခင်ကိုချီးမွမ်းကိုးကွယ်ဖို့ရန်အတွက်ကျွန်တော်တို့ဟာကပြီးတော့အားထုတ်ပြီးတော့ကတဲ့ဒါဝိကဲ့သို့ကျွန်တော်တို့ကချီးမွမ်းကိုးကွယ်ဂုဏ်ပြုဖို့ရန်တဖြစ်တယ်။အာလူကြီးတွေနော်ဟိုခီးစင်လာပြီဆိုရင်ကျွန်တော်ငယ်တော့ဆိုအာအเจ้าကအကဖွဲတွေကပြီးတော့ကြိုဆိုရတယ်ဂုဏ်ပြုရတယ်။ဒီနေ့တင့်ရဲ့အသက်တာကျွန်တော်ရဲ့အသက်တာမှာထိုဖခင်ကိုအားထုတ်ပြီးတော့ဒီနေ့အာအမှုမမမနေပြီရပါတယ်ဖခင်ကအရန်သဘောကောင်းတာ။အာဖခင်ငါတို့အရန်စိတ်ရှိတာတော်တော်နဲ့စိတ်မဆိုးဘူး तू ကတော့အဆင်ပြေတယ်လို့လေးရတယ်နော်ငါတို့ကြိုက်တယ်လို့ငါတို့လှုပ်လိုက်မယ်မဟုတ်ဘဲနဲ့ဒါဝိကဘယင်ကြီးဖြစ်တဲ့အချိန်မှာအားထုတ်ပြီးတော့သူ့လူတွေနဲ့သူနဲ့အတူတူအားထုတ်ပြီးတော့ကိုရဖျားကိုချီးမွမ်းကိုးကွယ်တယ်ဖျားရဲ့တစ်တာတော်ကိုဖျားရဲ့အာမျက်မှောက်တော်ကိုသူတို့ကချီးမွမ်းကိုးကွယ်တာဖြစ်တယ်အာမင်ဒါပေမဲ့အဲ့ဒါအဲ့ဒီမျက်မှောက်တော်ကိုနော်သေချာနားမလဲတဲ့ဖျားရဲ့တစ်တာတော်ကြောင့်သေချာနော်တိတ်ဂယုမဆိုင်တဲ့အပိနရရဲ့သားဩဇာကားတဲ့တဏှာရောက်တဲ့အခါမှာတစ်တာတော်ကလဲကြမလို့ဖြစ်သွားတယ်လဲတစ်ပေါ်မှာတင်လာတဲ့အဲ့ဒီတစ်တာတော်ကကြမလို့ဖြစ်တဲ့ခါမှာဩဇာကပြေးပြီးတော့အဲ့ဒီတစ်တာကိုကင်လိုက်တယ်ကြီးလိုက်ရင်တော့ကောင်းတလို့ရှိပေမဲ့အဲ့ဒါကအဲ့ဒီခစ်ချင်နေအဲ့ဒီတုန်းကဖခင်ရဲ့ပြောထားတဲ့အရာနဲ့တခြားစီဖြစ်နေတယ်သူလုပ်တဲ့ပုံစံကအဲ့ဒီတစ်တာတော်ကိုထမ်းရမဲ့သူရှိတယ်ထမ်းရမဲ့ပုံစံရှိတယ်ရှောက်ရှောက်ပြီးတော့ကိုလှုပ်ချင်စလို့လှုပ်လို့မရဘူးဖခင်ကအရန်ကြီးမြတ်တဲ့ဖခင်ဖြစ်တယ်တမောင်းထဲမှာဆိုရင်ဖះကိုတွေ့ပြီးတော့မတည်လို့เนาะမောရှိလက်ထက်မှာအရန်အံ့ဩစရာဟာဖះကိုမြင်မိမဲ့ငါတို့မတည်ဘူးတကယ်ဆိုရင်ဖះကိုမြင်နေဆိုရင်အရန်ကြီးမြတ်တဲ့ဖះကိုမြင်တဲ့ခါမှာတဲ့လူတွေကသူ့ရဲ့တကိုးကိုသူ့ရဲ့ကြီးမားခြင်းကိုเนาะကြီးမြတ်ခြင်းကိုမခံနိုင်တဲ့ခါမှာเนาะလဲကြပြီးတော့တည်သွားတယ်ဒီထိုတစ်တာတော်ကိုလှုပ်ချင်တယ်လို့လှုပ်လို့မရဘူးဖះရဲ့မျက်မှောက်တော်ကိုဒါဝိဒ်ကတော့အားထုတ်ပြီးကတဲ့ချိန်မှာဩဇာကတော့အစ်စေပဲကင်လိုက်တယ်တခါတည်းလဲကြတည်သွားတယ်ဒါဝိကအယမ်းအစ်စေမကောင်းဖြစ်သွားတယ်ဆိုတော့ဒီຢာလေးကိုကျွန်တော်အသေးစိတ်မသွားဘူးဖခင်ရဲ့ကြီးမြတ်ခြင်းကိုနားမလဲတဲ့အခါမှာဩဇာအသက်ဆုံးရှုံးသွားရတယ်တန်ဒါဝိကပြန်လဲပြီးတော့เนาะဒီဩမဝေတုံရဲ့အိမ်ကနေပြီးတော့ပြန်လဲပြီးတော့တဲဆောင်လာတဲ့ခါမှာတခါအားထုတ်ပြီးတော့ပိတ်တင်တိုင်းကိုဝစ်ပြီးတော့ဆိုတော့ရှင်ဘယင်ဖြစ်တဲ့ဒါဝိဒ်ဟာအမြဲတမ်းဘယင်ဝတ်စုံကိုဝတ်ထားမှာဖြစ်တယ်။သူ့ကိုလူတွေကအမြဲတမ်းဂုံပြုတဲ့ဂုံပြုခြင်းကိုခံရတဲ့သူဖြစ်တယ်။ဟာလာပါဘယင်ကြီး။ဟာထိုင်မှာဟာစားပါဘယင်ကြီး။ तू ဘာလုပ်မလဲ။ तू မျက်ရိပ်မျက်ကဲကိုပဲကြည့်နေရ။လူကြီးတွေနဲ့ထမင်းစားတဲ့အခါမှာနော်ကြုံဘူးတဲ့ဒီဟိုအစိုးရဝန်ထမ်းတွေကပြောဘူးတယ်။သူတို့ရဲ့အထက်အရာရှိတကယ်လို့ဇနီးမောင်နှံရှိတယ်ဆိုရင်သူတို့နော်ဇနီးရဇနီးနာမှာအဲ့ဒီယာရှိရဲ့ဘေးနာမှာနေပြီးတော့သူတို့စားတော်ကိုကြည်နေရတယ်တဲ့အကွက်ကအေးဆေးပဲအာစားခြင်းစားနိုင်တယ်အဲ့လိုမရသူတို့ကတပြေးပြေးနဲ့အချိန်လျှော့လာပြီဆိုကိုကလည်းဘိုက်ဘလောက်ပဲစားစားအချိန်လျှော့ရတယ်တဲ့ဘာလို့ဆိုလူကြီးကအချိန်လျှော့နေပြီဆိုတော့ကိုကလည်းနော်အချိန်လျှော့ရတယ်လူကြီးကရက်သွားပြီဆိုကိုကလည်းအသာလေးလိုက်ပြီးရက်ရတယ်လုံးတမအားလုံးကသူ့ကိုကြည်ပြီးတော့လုံနေရတဲ့အရာဖြစ်တယ်ဆိုတော့ဒါဝိတ်ကိုလူတွေကြည်ဒါဝိတ်ဘာလုပ်မလဲဒါဝိဘာလုပ်မလဲအဲ့ချိန်မှာလှုပ်ချပလိုက်တယ်ဒါဝိကဘယင်ဝတ်စုံကြီးကိုစချွတ်လိုက်တယ်ဟာလေလုယာဝတ်စုံချွတ်ဖို့ဆိုတာတော်တော်ခက်ပါတယ်နိုင်ငံရင်ပါဘူးเนาะရှင်ဘယင်ဒါဝိကြီးကသူ့ရဲ့ရှင်ဘယင်ဝတ်စုံကြီးကိုချွတ်ပြီးတော့ပိတ်တင်တိုင်းဆိုတာတနည်းအားဖြင့်အမှုတော်ဆောင်နေเนาะဂျဘရဟိတ်ဒီပိတ်တင်တိုင်းဝတ်ပြီးတော့နော်ရှာမွေလာလေးကပိတ်တင်တိုင်းဝတ်ပြီးတော့ဖရားရဲ့အိမ်တော်မှာအမှုတော်ဆောင်ရတယ်။တနည်းအားဖြင့် तू ကဖရားရဲ့ဟို
မှုတော်ဆောင်ငါဘယင်ငါကဒါဆိုရမဟုတ်တော့သူဂုံပြုတ်ရမှာဘသူလဲဆိုတာသူကောင်းကောင်းသိတဲ့ခါမှာရှင်ဘင်ဝိဆုံကိုသူချုပ်လိုက်တယ်ဟာလေလုယာသူရဲ့ကြီးမြတ်တယ်လို့လူတွေဂုံပြုတ်နေတာယူသူဖယ်ပလိုက်တယ်ဟာလေလုယာသူ့မှာဘယင်နေဟာဟိုအာနာတွေဒါတွေမရှိတော့ဘဲနဲ့သူကအားလုံးချုပ်လိုက်ပြီးတော့ဖယားရှေ့မှာသူကစတင်ပြီးခြေလန်းလန်းလာတာဖြစ်တယ်အာမင်ဟာလေလုယာဒီနေ့သင်တဲ့ကျွန်တော်လည်းထိုကဲတော့ဘုရားကိုအမြဲတမ်းဂုဏ်ပြုသောသူဖြစ်ဖို့ဘုရားရှင်ကောင်းကြီးပေးပါစေ။အာမင်။အဲ့ဒါဝိကပိတ်တဲ့တိုင်းကိုဝတ်ပြီးတော့အားထုတ်ပြီးတော့ကပြီးတော့ချီးမွမ်းတယ်။လူတွေကဘယင်ကြီးဘယင်ကြီးပြောတဲ့သူကအာကလေးလိုပဲအယူလိုပဲဟာဘုရားကောင်းမြတ်တယ်ဘုရားဟာလေလုယာဘုရားကောင်းမြတ်တယ်ကတဲ့ခါမှာဘေးနာသူလည်းကျွန်တော်ထင်ပါတယ်နော်မပြောရဲလို့သာနေမယ်တချို့တော့ပြုံးစီပြုံးစီတော့လုပ်နေမှာပဲ။ဟာငါတို့ဘယင်ကြီးကဘလို့ဖြစ်တာလဲ။ဒီကောက်တော်ကဲနေပါလားနော်ငါတို့လူကြီးဒီကောက်တော်ကဲနေပါလားနော်ဒါမျိုးကြားဘူးတော့ဆိုတော့ဟာငါတို့ဘင်းကြီးကဘလို့ဖြစ်သွားတာဒီတစ်ခေါက်ကဟာ तू ကတော့ AC ပဲဘာမှ queue မဆိုင်ဘူးဘာလို့လဲ तू ကအမြဲတမ်းတော်ထဲမှာလဲဒီနှလုံးသားပဲနန်းတော်ထဲမှာလဲဒီနှလုံးသားပဲအာမင် hallelujah hallelujah ဒါကြောင့်အဲ့ဒီနှလုံးသားရှိတဲ့ဒါဝိဒ်ကိုတော်ထဲကနေရွေးနှုတ်ပြီးတော့နန်းတော်ထဲကိုထက်ပြီးတော့ချီးမြှောက်တဲ့ဖခင်ကကျွန်တော်တို့ကိုးကွယ်တော်ဖခင်ဖြစ်တယ်Hallelujah! Hallelujah! ကျွန်တော်တို့ကအချိန်နေပြောင်းတဲ့အခါကျွန်တော်တို့ရဲ့ဂုံပြူချင်းကျွန်တော်တို့ချီးမွမ်းခြင်းကအယောင်ပြောင်းသွားတတ်တယ်ပုံစံပြောင်းသွားတတ်တယ်ဒါဝိတ်ကတော့တောထဲမှာလဲဆောင်းလေးနဲ့နန်းတော်ထဲတကယ်ဘုရင်ကြီးဖြစ်တဲ့အခါမှာလဲသိတဲ့တိုင်းဝတ်ပြီးတော့သူကချီးမွမ်းကိုးကွယ်တယ်တော့ကျွန်တော်အမမမဘူးဆိုရင်မိုက်ကယ်ဂျက်ဆန်ကเนาะဒီကလေးတွေအတွက်เนาะတချင်းလေးတပုတ်သူကဖန်တီးခဲ့တယ်အဲ့ဒီတခြင်းကိုစုမဲ့အခါမှာအစိုးရတွေမြောင်များစွာเนาะကျွန်တော်သိတယ်အခုဒီမှာလည်းရှိတယ်เนาะဆရာအောင်သူပြန်ပြီး sharing လုပ်ပြီးကျွန်တော်တို့သိခဲ့တာဖြစ်ပါတယ်ဆိုတော့အဲ့ဒီချင်းသွင်းမဲ့အချိန်မှာတဲ့ကပားကျော်အစိုးရတွေကြီးပဲဒိတ်ဒိတ်ကျဲတွေကြီးပဲငါဟိဆိုတဲ့သူတွေကြီးပဲဆိုတော့အဲ့ဒီလူတွေကသူကပေါင်းပြီးတော့စတူဒီယိုတစ်ခုထဲမှာတခြင်းတစ်ပုတ်မှာအတူတူသူကဖန်တီးมาဖြစ်တဲ့အခါမှာအဲ့ဒီအစိုးရတွေဝင်လာမဲ့เนาะစတူဒီယိုရဲ့ site ပုတ်မှာသူစာတစ်ခုရေးလိုက်တယ်ဘာရေးထားလဲဆိုတော့မင်းရဲ့အောင်မြင်ခြင်းကြော်ကြားခြင်းအားလုံးကိုဒီနေရာမှာဖက်နှက်တဲ့အတူချွတ်ပြီးတော့ဝင်လာခဲ့ပါငါတို့အတူလှုပ်လှုပ်မယ်လို့အဲ့ဒီစာလေးရေးခဲ့တယ်ဆိုတော့အားလုံးကကြည့်ပြီးတော့နားမအားဟုတ်တယ်ငါတို့ကလေးတွေအတွက်ငါတို့ကဘာကြီးအတွက်တို့ရဲ့ဖက်နှက်တွေနဲ့အတူတို့ရဲ့အောင်မြင်ခြင်းနဲ့ငါဟေးဆိုတာကြီးထားခဲ့ပြီးတော့အလုပ်လုပ်တဲ့ခါမှာအယံကိုအောင်မြင်တဲ့သခြင်းတစ်ပုဒ်ဖြစ်လာတယ်တဲ့ဒါကလောကမှာကျွန်တော်ကြားရတာဖြစ်တယ်ဒါဝိဒ်ကအဲ့ထက်ပိုတယ်ဟာလေလုယာဟာလေလုယာဒီဝိဆုံနေဘာလုပ်မှလဲငါအတွက်ဒီဘယင်းနေအဲ့ဒါအားလုံးထက်ဖခင်ကိုငါဂုံပြုမယ်ဟာလေလုယာဟာလေလုယာငါရဲ့လုံပိုင်ခွင့်နေအားလုံးထက်ငါဖခင်ကိုဂုံပြုမယ်ချီးမြှောက်မယ်အာမင်ထိုကဲ့သို့ချီးမြှောက်သောဒါဝိဒ်ကိုဖခင်ကပြန်ပြီးချီးမြှောက်တာဖြစ်တယ်အာမင်ဆိုတော့အချိန်လေးဘာဖြစ်လာလဲဆိုတော့သူ့ရဲ့เนาะမိဖုရားမိခါလာကရှောလူရဲ့တမီးမိခါလာကသူ့ကိုချီးပြီးတော့ဟာဟိုမှာချီးစမ်းရှင်ဘင်ကြီးဖြစ်ပြီးတော့ကခုံပြီးတော့အချက်လည်းမရှိဘူးရှင်ဘယင်ကဒီလိုကနေချီကြဆန်းဆိုလောင်ပြောင်ပြီးတော့သူ့ကိုပြောတယ်တဲ့အငယ်20ကနေကြည့်ရင်ထို့နောက်ဒါဝိဒ်ဒီနန်းတော်သားတို့ကိုကောင်းကြီးပေးခြင်းကသွား၍ရောက်တော့ခါရှောလူဤတမီမိခံလာသည်စီးကြိုလျက်လျက်ပေါ်တော်သူသည်အရှက်မရှိပဲကိုအဝိတ်ကိုချွတ်တကဲ့သို့ယနေ့ကြုံရောက်ကြကြုံမိမများရှိတွင်အဝိတ်တော်ကိုချွတ်တော်ဤသူလာရှင်ဘယင်သည်ယနေ့အဘယ်များလောက်ဘုံကြီးတော်မူပါသည်တကားဟုဆို၏ချီဆန်းဒီဤသူလာရှင်ဘယင်ကဘလောက်တောင်ဘုံကြီးသလဲချီဆန်းဒီသူရဲ့ကျွန်နေရှိမှယောက်ျားကျွန်ယောက်ျားကျွန်မိမရှိမှအဝိတ်ကိုချွတ်ပြီးတော့ကနေတာဒီဘယင်ဘလောက်ဘုံကြီးတယ်လဲတဲ့သူမြင်တာကဒီဘယင်ကိုပဲမြင်တာဒါဝိတ်မြင်နေတာကဘယင်တကာဘယင်ကိုမြင်နေတာဖြစ်တယ်ဟာလေလုယာဟာလေလုယာလူတွေကတော့သူ့ကိုပဲမြင်တယ်ဒါပေမဲ့သူကတော့သူ့ရဲ့ဘယင်သူ့ရဲ့အရှင်သခင်ဖခင်ကိုပဲသူကချီးမြှောက်နေတာဖြစ်တယ်သူ့ရဲ့အခြေအနေကရှင်ဘယင်ဝတ်ဆောင်ချွတ်လိုက်ပြီးကတယ်ခုံတယ်ချီးမွမ်းတယ်သူ့ရဲ့အနာမှာအယုံကြည်ရဆုံးလို့ထင်ရမဲ့မိဖုရားကမိခန္ဓာကသူ့ကိုလှောင်ပြောင်းတယ်အယူလို့ပြောနေပြီအဲ့ဓာတွေကသူ့ကိုမထိခိုက်ဘူးအရာအားလုံးအထက်မှာဖုရားကိုအမြဲတမ်းဂုဏ်ပြုတော်ဒါဝိဒ်ဖြစ်တယ်အာမင်အရာအားလုံးရဲ့အထက်ခံစားချက်စကလုံးတွေရဲ့အထက်ဟိုလူကဘလို့ပြောလို့ဟာဘလို့မျိုးအယူလို့ပြောနေလို့အဲ့ဓာတွေကိူးမဆိုင်ဘူးသူကဘာပြန်ပြောလဲဆိုတော့ဒါဝိဒ်ကလည်းတင့်အပါနဲ့သူ့အဆွေမျိုးပေါင်းတို့ကြီးကိုစားငါ့ကိုရွေးကောက်၍ထာဝရဘုရား၏လူဣသရေလအမျိုးကိုအုပ်စိုးသောမင်းအရာ၌ခံထားတော်မူသောထာဝရဘုရားရှေ့တော်တွင်ပြုသည်မဟုတ်လောတဲ့ထာဝရဘုရားရှေ့တော်တွင်ငါကခုံမီအာမင်ဟာလေလုယာသူလုံနေတာသူကခုံနေတာကဒီကျွန်းနေကျွန်းမတွေရှေ့မှာမဟုတ်ဘူးတဲ့ထာဝရဘုရားရှေ့မှာငါကခုံနေတာ
ဒါဘုရားကိုငါဂုံပြုတ်နေတာတဲ့အဲ့ဒီကြုံယောက်ျားကြုံမိန်းမတွေကတဲ့ငါကိုဂုံပြုတ်လိုက်မယ်တဲ့အဲ့မှာပါပြောလဲဆိုတော့ထိုမြမကငါตาရွေးယုတ်မာမီကိုအထင်တိုင်းကိုตาရွေးနှိမ်ချမီတဲ့သင်ပြောသောကြုံမများမူကငါကိုချီးမွမ်းကြလိမ့်မည်လူတွေကတော့သူ့ကိုချီးမွမ်းတယ်အဲ့ဒါကသူကြီးမဆိုင်ဘူးငါကဖခင်ကိုပဲငါချီးမြှောက်ဂုံပြုတ်မယ်တဲ့အာမင်ငါตาရွေးယုတ်မာမယ်ပြောချင်တာကငါဘာလို့လို့ရအောင်လဲငါလှုပ်အောင်မယ်ဖခင်အတွက်ဟာလေလုယာအယံဖခင်ရဲ့ကယ်တင်ခြင်းဖခင်ရဲ့ဂရုဏာကိုနားလည်တဲ့ဒါဝိဒ်ကတော့သူရဲ့အတွက်အမြဲတမ်းအမြင့်ဆုံးမှာထားတာကယာဒူးတွေအရှင်ဘုရင်ဆိုတာတွေဝစ်စုံတွေမဟုတ်တော့ဘဲနဲ့အမြဲတမ်းအမြင့်ဆုံးမှာထားတာကဖခင်ပဲဖြစ်တယ်ဟာလေလုယာထိုကဲ့သို့ဖခင်ကိုအမြဲတမ်းဂုံပြုတဲ့နှလုံးသားရှိတဲ့ဒါဝိဒ်ကဲ့သို့ဖြစ်ဖို့ဘုရားရှင်ကောင်းကြီးပေးပါစေလက်ခုပ်တီးတဲ့ထိုဖခင်ကိုဂုံပြုရအောင်အာမင်အာမင်ဒါကြောင့်ကျွန်တော်တို့အသက်တာမှာအမြဲတမ်းဂုံပြုတဲ့အသက်တာဒီတလာလုံးလုံးကျွန်တော်တို့ကတည့်ရပဲတစ်ချိန်တစ်ခါလည်းမဟုတ်ဘူးထိုအမှုပညာထိုယဉ်ကျေးမှု culture ကိုကျွန်တော်တို့ကအမြဲတမ်းပြည့်စုံအောင်ဖြစ်တယ်ဘယ်သူ့ကိုဂုံပြုမလဲနံပါတ်1ကျွန်တော်တို့ကိုကယ်တင်တဲ့ဖခင်ကိုအမြဲတမ်းဂုံပြုဖို့ရန်တဲ့ဖြစ်တယ်အမြဲတမ်းချီးမြှောက်ဖို့ရန်တဲ့ဖြစ်ပါတယ် hallelujah ဒါဝိဒ်ကအခြေအနေဘလို့ပြောင်းသွားပါစေအမြဲတမ်းဂုံပြုတယ်အမြဲတမ်းဖခင်ကိုချီးမွမ်းကိုးကွယ်တဲ့ဒါဝိဒ်မင်းကြီးဖြစ်ပါတယ်ဒါကြောင့်ငါကိုချီးမြှောက်တဲ့သူငါပြန်ချီးမြှောက်မယ်ဘာဖြစ်လာသလဲနော်ကျေးဇူးတော်ကြောင့်လွန်ခဲ့တဲ့နှစ်အနည်းငယ်တုန်းကကျွန်တော်အစ္စရေလကိုရောက်တဲ့အခါမှာအာဒါဝိဒ်မင်းကြီးရဲ့အုတ်ဂူဆိုပြီးတော့နော်ဒါဝိဒ်မင်းကြီးကိုတကြိုတဲ့နေရာဆိုပြီးတော့ကျွန်တော်တို့သွားတယ်။သွားတဲ့အခါမှာဒီတိုင်းပဲကျွန်တော်တို့ဟိုစကားပြောရင်းနဲ့ဒီတိုင်းပဲဝင်သွားတဲ့အခါမှာနေုံနေုံနဲ့ဒီတောင်းလေးတွေဒီချိန်ချိန်တောင်းလေးတွေနဲ့ဘာလို့ဒါလဲဆိုတော့အဖြူရောင်အပြားလေးတွေကြည့်လိုက်တော့ဘာလဲပေါ့ဆိုတော့ကျွန်တော်တို့ပြေးတဲ့အခါမှာအုတ်ထုတ်ဖြစ်တယ်ဆိုဒီဒါဝိရဲ့ဒါဝိမင်းကြီးရဲ့အုတ်ဂူကိုကြည့်မယ်ဆိုရင်ကျွန်တော်ကအဲ့ဒီအုတ်ထုတ်ရိုသေသောအဖြစ်သူ့ကိုလေးစားသောအဖြစ်အဲ့ဒီအုတ်ကိုဆောင်းပြီးမှကျွန်တော်တို့ကဝင်ခွင့်ရတာဖြစ်တယ်လွန်ခဲ့တဲ့နှစ်ပေါင်းများစွာဘယ်သူမှသူ့ကိုတော့မသိသေးတဲ့သူ့ကိုတော့မေ့နေတဲ့အချိန်မှာတော်ထဲမှာကလေးကဖခင်ကိုအမြဲတမ်းချီးမွမ်းဂုဏ်ပြုသောဒါဝိကိုဒီနေ့အထိလူတွေကပြန်ပြီးတော့ချီးမြှောက်နေရတာဖြစ်တယ်ဟာလေလုယာဟာလေလုယာဒီနေ့တင်ဖျားကိုချီးမြှောက်ခြင်းကလာမဲ့တင်မမြင်နိုင်တဲ့တင်ရဲ့ဆွေစဉ်မျိုးဆက်တိဖျားကပြန်ချီးမြှောက်မှာဖြစ်တယ်။ hallelujah hallelujah ဒါဝိမင်းကြီးရဲ့เนาะကြီးမားမှုတကယ်အံ့ဩပွေရတွေကပြောလို့တော့မကုန်နိုင်ဘူး။ဘာလို့လဲဖြစ်မှာပေါ့သူကဖျားကိုအမြဲတမ်းဂုဏ်ပြုတာကို။ amen ဒီနေ့ကျွန်တော်ရဲ့အသက်တာမှာဖျားကိုတင်အမြဲတမ်းဂုဏ်ပြုတာကဖျားကငါကိုဂုဏ်ပြုတဲ့ငါကိုချီးမြှောက်တဲ့သူငါပြန်ချီးမြှောက်မယ်။ကျွန်တော်တို့ကတခါလေချီးမြှောက်ခြင်းတွေကျွန်တော်တို့ကယူထားလိုက်တဲ့ခါမှာအဲ့ဒီဆက်ဝိုင်းကလဲလို့မရတော့ငါကိုချီးမြှောက်တော့သူငါပြန်ချီးမြှောက်မယ်ဆိုတဲ့အရာကလဲလို့မရတော့ရက်သွားတယ်ဘာမှလဲကို့မာတယ်ရက်သွားတယ်လူတွေချီးမွမ်းတာကိုယ်ယူလိုက်တယ်ဟာအောင်မြင်ခြင်းတွေလူတွေကဂုံပြူတဲ့ခါယူလိုက်တယ်မဟုတ်ဘဲနဲ့ဒီနေ့ကစပြီးကျွန်တော်တို့ကကိုတော့ဒါအားလုံးကကိုတော့အဖြစ်ဖြစ်တယ်ကိုတော့ကိုပြန်ပေးရအောင်အာမင်ထိုကဲ့သို့ဖခင်ကိုအမြဲတမ်းချီးမြှောက်တယ်ဆိုရင်ဖခင်ရဲ့ညံ့ရမှာဖြစ်တယ်ငါကိုချီးမြှောက်တော့သူငါချီးမြှောက်မယ်ဆိုတဲ့ညံ့ရမှာတဲမှာသင်ပြန်ပြီးတော့ရောက်သွားတာဖြစ်တယ်ဟာလေလုယာဒါကြောင့်နှစ်ပေါင်းဘလောက်ကြာပါစေဒါဝိမင်းကြီးရဲ့ခံနာမှုဒါဝိမင်းကြီးကိုလူတွေအယုတ်သိပေးခြင်းကမလျော့သွားရဘူးဘာလို့လဲဖခင်ကိုအမြဲတမ်းဂုံပြုတဲ့ဒါဝိဖြစ်လို့ဖြစ်တယ်အာမင်ဒါကဖခင်ကိုဂုံပြုသောဒါဝိရဲ့အသက်တာဆိုတော့ဒီနေ့ကျွန်တော်တို့နှစ်ချက်ပြောမှာဖြစ်တယ်ဖခင်ကိုဂုံပြုသောသူပြီးတဲ့အခါမှာဖခင်ရဲ့လူတွေတနည်းအားဖြင့်ဖခင်ဆေလွတ်သောသူဖခင်ကကျွန်တော်တို့အတွက်ပြင်ဆင်ပေးထားတဲ့ဖခင်ရဲ့လူတွေကိုဂုံပြုခြင်းဒီဟာကနောက်ဆုံးကျွန်တော်တို့ကြည့်ရမယ့်အရာလေးဖြစ်ပါတယ်ဓမ္မရာဇဝင်စရုဋ္ဌဆောင်အခန်းကြီး၄ဓမ္မရာဇဝင်စရုဋ္ဌဆောင်အခန်းကြီး၄အငယ်၈အဲ့ကနေကြည့်မယ်ဆိုရင်เนาะကျွန်တော်အဖြစ်ပြက်ကတော့ဟို38လောက်ထိเนาะအငယ်38လောက်ထိဖြစ်ပါတယ်တခါတော့အေလိရှဲကတဲ့ရှုနေမြို့ကိုသွားရတွင်ထိုမြို့နဲ့ထင်ရှားသောမိန်းမတစ်ယောက်သည်အေလိရှဲကိုကြွေးခြင်းကခေါ်ပင့်လေ၏နောက်မှထိုလမ်းသို့သွားသောအခါကကြွေးခြင်းကိုခံအံ့သောငါထိုအိမ်သို့ဝင်တတ်၏မိမကလည်းငါတို့နေရာလမ်းပြင်အစဉ်သွားလာတော့ဤသူသည်ဘုရားသခင်၏တန်ရှင်းသူဖြစ်သည်ကိုကျွန်ုပ်ယိမ့်မိပါ၏ဝင်ရိုးအပေါ်မှာအခန်းငယ်တစ်ခုကိုလှုပ်ကြကုန်အံ့သူ့အဖို့ကတင်ဇပွဲထိုင်ကုန်မိခုံတို့ကိုထားကြကုန်အံ့တို့ဖြစ်၍သူသည်ငါတို့စီသို့ရောက်သောအခါထိုအခန်းထဲသို့ဝင်လိမ့်မည်ဟုမိမိခင်မွန်အားဆို၏အေလိရှဲဆိုတဲ့ဘုရားရဲ့လူကနော်သူသွားနေတဲ့လမ်းမှာရှိတဲ့မိသားစုတစုအိမ်ကိုအမြဲတမ်းဝင်တယ်အဲ့ဒီခါမှာဒီရှုနေမြို့သူကဒီသူဟာဘုရားရဲ့တန်ရှင်းတဲ့သူဖြစ်တယ်။ဒါကြောင့်ငါတို့ဝင်ရိုးပေါ်မှာအခန်းငယ်တစ်ခုကိုလုပ်မယ်တဲ့။သူ့ဖို့ကဒင်းတွေ၊ဇပွဲတွေ၊ထိုင်ကုန်တွေ၊မီးကုန်တွေထားပြီးထားရအောင်တဲ့။
ဒါဆိုရင် तू ငါတို့စီကိုရောက်လာတဲ့အခါတိုင်းမှာအဲ့ဒီခန်းထဲမှာ तू ကနေရမယ်လို့သူကခင်ဗျုံပြောတယ်။နော်ကျွန်တော်တင်းတော်မှာလဲနော်ရှုနမိုက်သာသနာဆိုပြီးတော့ကျွန်တော်တို့ရှိပါတယ်။ဖခင်ရဲ့လူတွေဖခင်ရဲ့ဘိသိက်ထားတဲ့နော်ဆရာတွေတော်လကောင်ကျွန်တော်ဖိတ်ကြားထားတဲ့ဖခင်ရဲ့လူတွေကိုကျွန်တော်တို့ခေါ်ဖိတ်တဲ့အခါမှာအမြဲတမ်းပြုစုစောင့်ရှောက်ပြီးတော့နော်ကျွန်တော်ကြိုးပို့တော်လကောင်ကျွန်တော်ပြုစုစောင့်ရှောက်ဖို့တတ်နိုင်တဲ့လောက်ကျွန်တော်တို့ပြုစုဖို့ရန်အတွက်ရှုနမိုက်သာသနာရှုနမိုက်ကျွန်တော်တို့ team ဆိုပြီးတော့ထားတာဖြစ်ပါတယ်။ဆိုတော့ဒီအမျိုးသမီးကဖခင်သခင်ရဲ့လူလာတိုင်းတဲကိုဖို့ရန်အတွက်ဘာအကျိုးမှနော်မျော်ကိုလို့ဖို့ဖခင်ရဲ့လူဖြစ်တဲ့အတွက်တခါတလေကျွန်တော်တို့ကပေးကမ်းခြင်းလုပ်တဲ့အခါမှာသူမို့ဖခင်ချင်းနေသူမို့ကိုယ့်ရဲ့ခံစားချက်ကိုယ့်ရဲ့အမြင်ပေါ်မှာကြည့်ပြီးတော့ကျွန်တော်တို့ကပေးကမ်းတတ်တယ်ဆုံးဖြတ်တတ်တယ်ဒါကကျွန်တော်တို့အတွက်အယံတတိထားမယ့်အရာဖြစ်ပါတယ်ကျွန်တော်တို့ကျွန်တော်ဖေရှိတဲ့အချိန်မှာကလေးကအသင်းတော်တွေမှာကျွန်တော်တို့ conference တွေမှာကျွန်တော်တို့တရားဟောဖို့ခေါ်တဲ့ဆရာတွေကိုတရားဟောကြည့်လိုက်ဦးမယ်လေငါခွန်အားရလားမသိခွန်အားရရင်တော့ငါပြေးလိုက်မယ်ဒီကခွန်အားမရပါဘူးအဲ့လိုမျိုးကျွန်တော်တို့ကမဆုံးဖြတ်ဘူးဖခင်ရဲ့လူလာတာကိုကကျွန်တော်တို့အတွက်ကောင်းကြီးဖြစ်တယ်လို့ကျွန်တော်တို့ကခံယူတာဖြစ်တယ်အာမင်အဲ့ဒါကဖခင်ရဲ့နေရာမှာဖြစ်တယ်ရှုနေမျိုးသမီးကောင်းကြီးရသွားတဲ့အဓိကတော့ချက်ကအဲ့ဒါဖြစ်တယ်သူဘာမှမရဘူးမရသေးဘူးဘာမှသူမကြုံသေးဘူးဘာမှလည်းမလို့ဒါပေမဲ့အဲ့ဒီချိန်မှာဖခင်ရဲ့လူကိုသူကပြုစုဖို့ဂုံပြုဖို့ရန်အတွက်သူကပြင်ဆင်လာတာဖြစ်တယ်ဒီနေ့ဖခင်ရဲ့လူတွေကိုသင်ပြုစုတဲ့အခါတိုင်းမှာဟာသူတို့တရားဟောချက်ခွန်အားရတာကိုမားခွန်အားရလို့ပြုစုတာကိုမားတယ်လို့ကျွန်တော်မဆိုလို့ဒါပေမဲ့ကျွန်တော်ကဆုံးဖြတ်ပြီးတော့ဟာဒီလိုဆိုတော့ဟာဒီတစ်ခါခွန်အားရဒီတစ်ခါခွန်အဲ့လိုမဟုတ်ဘဲနဲ့သင်ဒီသူ့ကိုပြုစုတဲ့အခါတိုင်းသူ့ကိုတခုခုကျွန်တော်တို့ကူညီမဆားတဲ့အခါတိုင်းသို့မဟုတ်ကျွန်တော်တို့love gift တွေပေးတဲ့အခါတိုင်းမှာကျွန်တော်တို့ကဖခင်ကိုဗဟိုပြုပြီးတော့ဖခင်ရဲ့လူတွေကိုကြိုဆိုသွားအဖြစ်ဂုံပြုသွားအဖြစ်ကျွန်တော်တို့ကပေးရမှာဖြစ်ပါတယ်အာမင် hallelujah ထိုနေရာမှာကိုနားလေတော့သူဖြစ်ဖို့ဖခင်ရှိကောင်းကြီးပေးပါစေကျွန်တော်တို့အသင်းတော်တွေဒီထိုနေရာမှာကိုယုံကြည်ခြင်းနဲ့သုံးဆွဲသောအသင်းတော်ဖြစ်ပါတယ်အာမင်ဒါကြောင့်ကျွန်တော်တို့ကျွန်တော်ဝါကြွားခြင်းမဟုတ်ဘဲနဲ့ကျွန်တော်သွားတဲ့နေရာတိုင်းမှာဒီအသင်းတော်တခုရောက်တယ်ဆိုပြီးအဲ့ဒီအသင်းတော်မှာကျွန်တော်နဲ့အတူလက်တွဲလုပ်မဲ့သင်ယုတ်ဆရာနဲ့ကျွန်တော်တို့အတူတူဆူတောင်းတယ်မိသားဖွဲ့တယ်ပြီးတစ်ခါမှဂုံပြုဖခင်ရဲ့လူဖြစ်တဲ့အတွက်သူ့ကိုကျွန်တော်ကဂုံပြုတော်အဖြစ်ကျွန်တော်မေတ္တာပြလေးရှိပါတယ်ဒါကကျွန်တော်တို့ ministry ထဲမှာကျွန်တော်မိသားစုတွေမှာကျွန်တော်တို့သုံးတဲ့အရာဖြစ်တယ်ဒီနေ့ကျွန်တော်တို့အသက်တာမှာဖခင်ကကျွန်တော်တို့စီကိုဆေလွတ်တော်ဖခင်ရဲ့လူတွေကိုအမြဲတမ်းဂုံပြုတတ်တော်သူများဖြစ်ဖို့ဖခင်ရှင်ကောင်းကြီးပေးပါစေဒီနေ့အဲ့ဒီနေရာမှာနဲ့ကျွန်တော်တို့အဲ့ဒီနေရာမှာကိုယူပြီးတော့ပြန်သွားရအောင်အဲ့ဒါကိုသိတဲ့သူတွေကသင်မမြင်နိုင်တဲ့သင်စောင့်နေတာကြာလာပြီဖြစ်တဲ့သို့မဟုတ်သင်အသက်တာမှာမဖြစ်နိုင်ဘူးလို့ထင်ထားတဲ့အရာတွေမြောက်များစွာဖြစ်လာဖို့တကားတစ်ချက်ပွင့်ဖို့ရန်တဖြစ်လာလိမ့်မယ်အာမင်ဟာလေလုယာဆိုတော့အဲ့ဒီခါမှာချုပ်နေမျိုးသမီးကအဲ့လိုမျိုးသူ့ကိုပြုစုတဲ့ခါမှာတဲ့သူကသူ့ရဲ့တပည့်ဂေယာစီကိုခေါ်ခိုင်းလိုက်တယ်ငယ်ဆက်နှစ်မှာသူ့ကိုခေါ်ပါတဲ့ခေါ်ပြီးတော့မိမဒီအီလိရှဲရှိမှာရက်နေကြီးအီလိရှဲကတင်းဒီငါတို့အဖို့ဤများလောက်လှုပ်ကျွေးပြုစုသည့်အတွက်တင့်ဖို့အဘယ်သို့ပြုရမည်နည်းတင့်ဖို့ရှင်ဘုရင်ထံဘို့ချုပ်မင်းထံတိုင်းငါပြောရမည်လောဟုဂေဟာစီမေးမိအကြောင်းစီရင်တော်မိမကကျမဒီကိုဆွေမျိုးတို့နဲ့နေပါအောင်မည်ဟုပြန်ပြော၏အီလိရှဲသူကျွန်ဂေဟာစီကိုခေါ်ပြီးတော့ဟာဒီလောက်ငါတို့ကိုပြုစုတဲ့သူတို့အတွက်ငါတို့ဘာလုပ်ပေးရမလဲနော်ဘို့ချုပ်တွေစီကိုငါတို့မင်းတွေစီကိုပြောပေးရမလားဆိုတော့သူကနေပါအောင်မယ်အငယ်စလေးမအီလိရှဲကလည်းဤမိမအဖို့အဘယ်သို့ပြုစရာရှိသနည်းဟုမေးပြန်လျင်ဂေဟာစီကဤမိမ၌ပါသမီမရှိပါသူခင်ပွန်းလဲအိုလာပြီဟုဆိုတော့တပံခေါ်အောင်လို့ဆိုသည့်တိုင်ခေါ်၍မိမသည်တကားဝါမှာရက်နေ၏အီလိရှဲကလည်းသင်သည်နောင်နှစ်အချိန်ရွယ်စေတော့ကတားကိုဖျက်ရမ်းရလိမ့်မည်ဆိုလျင်မိမကအိုရှင်ဖျားသခင်၏လူကိုတော်ကျွန်မကိုမှုတာမတုံးပါနှင့်ဟုပြန်ပြော၏ထို့နောက်မိမသည်ပြိတ်သေး၍အီလိရှဲချင်းချက်တော့အချိန်အရွယ်စေတော့ကတားကိုဖွားပြလေ၏ဟာလေလုယာhallelujah ဒီနေ့ရှုနေမျိုးသမီးကဒါလိုခြင်းလို့ဒီလိုဖြစ်ဖို့ဒီလိုမျိုးဒါလေးရရင်ကောင်းမယ်မဟုတ်ဘူးဖခင်ရဲ့လူဖခင်ရဲ့တန်ရှင်းတဲ့သူဖခင်ဗိသိက်ထားတဲ့ prophet ကြီးကိုသူကပြုစုဖို့ဆန္ဒရှိတယ်ဘာတောင်းရမယ်ဆိုတာလည်းမသိပါဘူးဘာလိုတယ်ဆိုတာလည်းမသိဘူးဒါနဲ့သူ့ကျွန်ဂေဟာစီကိုသူတို့တို့ဘာလိုမလဲလို့ပြောတယ်ဒီနေ့ဖခင်ရဲ့လူတွေကိုဂုံပြုတော်သူတွေအတွေ့ဖခင်ကသင်အောင်မစင်စားမိတဲ့အရာတွေကိုသင်တို့ပြင်ဆင်ပေးနေတာဖြစ်တယ်Hallelujah Hallelujah အဲ့ဒီခါမှာဂေဟာစီကသူတို့မှာသားသမီးမရှိဘူးတဲ့ဒါကြောင့်သူတို့မှာသားသမီးလိုတယ်တဲ့ဒီနေ့ဒီလိုဝက်ချက်ဒီဂုံပြုခြင်းတော့ချက်ကိုသင်နားလေသွားတဲ့ခါမှာ
သင်ကအာဟိုဟာဖြစ်ဖို့တရားဒါရဖို့မဟုတ်ဘဲနဲ့ဖះကိုဂုံပြူတော့အဖြစ်ဖះလူတွေကိုဂုံပြူဒါကြောင့်ကျွန်တော်တို့ဘာကြောင့်ပေးတယ်လဲဆိုတော့မတိဘဲနဲ့ကျွန်တော်တို့လုံးမိတယ်ဆိုရင်ဒီနေ့ပြန်လည်ပြီးတော့စဉ်းစားရကျွန်တော်တို့ဖះကိုဂုံပြူတော့အဖြစ်ကျွန်တော်တို့မျိုးစေ့တွေပေးတာဖြစ်တယ်ဖះတကယ်လူတွေတွေ့တဲ့အခါမှာပေးတာက तू စင်းရဲလို့ဟာ तू တနာစရာကောင်းလို့မဟုတ်ဘူးဖះကိုဂုံပြူတော့အဖြစ်သူ့ကိုကျွန်တော်တို့ကဂုံပြူတာဖြစ်တယ်အာမင်ဟာလေလုယာအီလီရှဲကို तू ကဖះရဲ့မျက်နာထောက်ပြီး तू ကဂုံပြူနေတာ तू ကကြိုးစိုးနေတာသူ့မှာဘာလို့မန်းအောင်မသိဘူးဒါနဲ့ကေယာစီကသူတို့မှာတာသမီမရှိဘူးတဲ့။ဒါကြောင့်သူတို့မှာတာသမီရှိဖို့လိုတယ်လို့ပြောတဲ့အခါအေလိရှေကခေါ်ပြီးတော့နောက်နှစ်ဒီလိုချိန်မှာတဲ့မင်းတားချီရမယ်ဖယံရမယ်ပြောတဲ့အခါမှာဘုရားရဲ့လူမှုတာမသုံးပါနဲ့။ယုံတောင်မယုံနိုင်ဘူး။မျော်ကိုဖို့ဟာဒါတခုလိုချင်လို့မဟုတ်ဘဲနဲ့ယုံတောင်မယုံနိုင်တဲ့အချိန်မှာဘုရားရဲ့လူကမဟုတ်ဘူး။နောက်နှစ်ဒီလိုချိန်မှာမင်းတားရမယ်တဲ့။အာမင်ဒီဒီတလအလုံးလုံးကျွန်တော်တို့အဲ့ဒါကိုကျွန်တော်တို့ပြုစုရအောင်ဖခင်ရဲ့လူတွေကိုဂုံပြုရအောင်အမြင့်ဆုံးသောဖခင်ကိုကျွန်တော်တို့ဂုံပြုခြင်းကိုကျွန်တော်တို့အာလေ့ကျင့်ရအောင်ပြိုးထောင်ရအောင်ပြုစုရအောင်ဟာနှုတ်ကပတ်တော်နားထောင်ကျွန်တော်ခွန်အားရတယ်ဟာတကယ်ပဲတက်ကြွတယ်ကောင်းပါတယ်ဒါပေမဲ့ကျွန်တော်တို့ဖခင်ရဲ့နိယာမတွေကိုနားလည်ပြီးတော့ဖခင်ဂုံပြုစေလို့တော်သူများအဓိကနံပါတ်1ဖခင်ကိုဂုံပြုမယ်ဖခင်စေလွတ်တော်ဖခင်ပေးတဲ့ထားတော်တန်ရှင်းတော်သူများဖခင်ရဲ့လူများကိုဂုံပြုတော်သူဖြစ်ပေါ်ရတဲ့ကျွန်တော်တို့ဆုံးဖြတ်ရအောင်အာမင်အဲ့ဒီခါမှာသူ့မှာဘာလို့မန်းအောင်မတိတဲ့ရှုနေမျိုးသမီးကနောက်နေ့အဲ့လိုချိန်မှာတကယ်ပဲသားကိုရသွားတာဖြစ်တယ်။ဟာလေလုယာဒီနေ့ဖခင်ကိုဂုံပြုတော်သူများဖခင်ရဲ့လူဖခင်ရဲ့ဆေလိုတော်တန်ရှင်တော်သူများကိုဂုံပြုတဲ့မိသားစုအယောက်စီတိုင်းအသက်တာမှာတင်တောင်မတောင်းဘဲနဲ့ဖခင်ပြင်ဆင်ပေးထားသောကောင်းကြီးမင်္ဂလာရဖို့ဖခင်ရှင်ကောင်းကြီးပေးပါစေ။ဟာလေလုယာတင်တော်မတောင်းမိတဲ့ကောင်းကြီးမင်္ဂလာတွေတင်ဒီနေ့ကစပြီးရတော်မှာဖြစ်တယ်အာမင်။တင်တော်မစင်စားမိတဲ့အရာတွေကိုဒါကြောင့်တချို့တွေကအာကျွန်တော်တို့ဂျေဆုတို့ကြောင့်နိုင်ငံရေးချသွားတဲ့ခါမှာလေသူတို့အလုပ်တွေဖျက်ပြီးတော့ကျွန်တော်တို့ကိုလိုက်ပို့ပေးတယ်တကယ်ဆိုရင်ဘာကြောင့်ကျွန်တော်တို့ကိုနော်အလုပ်ပေးစရာရှိလဲဘာဂျေဆုမှလည်းမရှိဘူးဘာမှထောက်ထားစရာလည်းမရှိဘူးသို့တော့ဖခင်မျက်နာထောက်ပြီးတော့ကျွန်တော်တို့ကိုကြိုးဆိုတာကသူတို့မိသားစုတဲ့ကောင်းကြီးဖြစ်လာတယ်ဟာလေလုယာဟာလေလုယာဟာလေလုယာဒါကြောင့်ဒီနေ့ကျွန်တော်တို့ရဲ့အသက်တာမှာဖခင်ကိုဂုံပြူတော်သက်တာဖခင်ရဲ့လူတွေကိုဂုံပြူတော်သက်တာဒါကြောင့်ထိုနိယာမကိုနားလည်ဖို့ရတဲ့အရေးကြီးတယ်ဒါနဲ့မွေးပြီးတော့အငယ်၁၈မှာထိုသားသည်နှုတ်ကွာပြီးမှတနေ့တနေ့စပားရိတ်တော်သူတို့ရှိရာမိမိအဘထံသို့သွား၍ငါသည်ခေါင်းနာ၏ခေါင်းနာ၏အဘအားပြောဆိုလျင်အဘကသူငယ်ကိုအမိထံသို့ယူသွားဟုလူလင်အားပြော၏လူလင်သည်အမိထံသို့ယူသွား၍သူငယ်သည်အမိရင်ခွင်၌ထိုင်၍မွန်းတဲ့အချိန်ရှိပြီးမှသေ၏တဲ့ဒီကလေးကကြီးလာတဲ့ခါကျမှခေါင်းနာတယ်ခေါင်းနာတယ်ဆိုပြီးတော့ဘာကြောင့်မှမသိဘဲရုပ်တရက်သေသွားတယ်ဟာသေသွားတဲ့ခါမှာသူကဘုရားသခင်ရဲ့လူအဲ့တဲ့ဂဒင်ပေါ်မှာ तू ကအဲ့ဒီနော်အေလိရှဲလာတဲ့အခါအမြဲတမ်းနေတဲ့အခန်းထဲမှာအဲ့ဒီဂဒင်ပေါ်မှာသူ့ရဲ့တေနေတဲ့သားကိုလှဲလိုက်တယ်တဲ့ပြီးသွားတဲ့အခါမှာသူ့ရဲ့ခင်မုန်းကိုခေါ်ပြီးတော့သွားမယ်ဖခင်ရဲ့လူစီကိုပြေးမယ်လို့ပြောတယ်ဒါနဲ့ तू ကနော်အမြန်ပြောမယ်ဆိုရင် तू ကဒီဖခင်တကယ်လူစီကို तू ကပြေးသွားတယ်ပြေးသွားတဲ့အခါမှာအေလိရှဲကဂယာစီကိုသွားမေးပါဦးတဲ့သူတို့ဘာတွေဖြစ်ကြတယ်မသိဘူးတဲ့အဲ့ तू ရောက်လာတဲ့အခါမှာအေလိရှဲကဘုရားသခင်လူရှိရာတောင်ပေါ်တို့ရောက်တော့ခါသူ၏ခြေတို့ကိုဖက်လေဂေဟာစီသည်စီးတားခြင်းကချင်းလာလေဘုရားသခင်၏လူကသူကိုမစီးတားနဲ့သူသည်စိတ်ညိုးငယ်ခြင်းရှိ၏ထိုအကြောင်းကိုထာဝရဘုရားသည်ငါအာမပြဟုတ်ထားတော်မူပြီဆို၏မိမကလည်းကျွမသည်ကျွမသခင်ထံမှာတားစုကိုတောင်းပါတော်လောကျွမကိုမူသားမသုံးပါနဲ့ဟုရှောက်ဆိုသည်မဟုတ်လောဟုဆို၏ကျွမတောင်းတာလည်းမဟုတ်ပဲနဲ့ဘာလို့ဒီတားကိုနော်ဟိုတားစုကိုရအောင်ပြောတာလဲအခုတော့အဲ့ဒီကလေးကတည်သွားပြီလို့နော်သူကဝမ်းနေစွာနဲ့ညိုးငယ်စွာနဲ့သွားတဲ့အခါမှာနော်ဂေဟာစီကိုသွားပါလို့ပြောတယ်ဒါပေမဲ့သူကမရဘူးကိုတော်ကိုယ်တိုင်လိုက်လာပါလို့ပြောတဲ့အခါမှာအဲ့ဒီဘုရားသခင်ရဲ့လူကလိုက်လာပြီးတော့အငယ်30မှာအမိကလည်းထောက်တော့ဘုရားအသက်ကိုတော်အသက်ရှင်တော်မူတဲ့တိုင်ကျမဒီကိုတော်နဲ့ကြွားပြီးမသွားနိုင်ပါဘူးဆိုရင်အေလိရှဲဒီထား၍လိုက်လေ၏တဲ့ပြီးတဲ့အခါမှာအငယ်32မှာအေလိရှဲဒီအိမ်သို့ရောက်တော့ခါသူငယ်တေလျက်မိမိကတင်ပေါ်မှာတင်ထားလျက်ရှိသည်ကိုတွေ့သဖြင့်အထဲသို့ဝင်၍နှစ်ယောက်တည်းရှိစေခြင်းကတကားကိုပိတ်လျက်ထာဝရဘုရားကိုဆုတောင်းလေ၏သူငယ်၏အနီးပါးသို့ချင်း၍သူ့ပေါ်မှာအိတ်လျက်နှုတ်ချင်းမျက်စိချင်းလက်ချင်းထက်လျက်သူငယ်အပေါ်မှာကိုယ်ကိုလှမ်းသဖြင့်သူငယ်အသားသည်နှွေးဆရှိ၏တဖန်ဆင်း၍အခန်းထဲမှဆင်းညံသွားပြီးလျှင်ချင်းပြန်၍သူငယ်အပေါ်မှာကိုယ်ကိုလှမ်းသဖြင့်သူငယ်သည်ခုနှစ်ချင်းခြေဆက်၍မျက်စိကိုဖွင့်၏အေလိရှဲသည်ဂေဟာစီကိုခေါ်၍ရှုနှင့်မြို့သူမိန်းမကိုခေါ်လိုက်ဟုဆိုသည့်တိုင်ခေါ်၍သူဒီရောက်လာတော့ခါအေလိရှေကတင်ဤသားကိုချီယူလော့ဟုဆို၏မိမသည်အထဲသို့ဝင်၍မြေပေါ်မှာပြက်ဝတ်ဥချပြီးသားကိုချီ၍ထွက်သွား၏ဟာလေလုယာ
လေးကဘာကြောင့်မှမသိတေသွားတဲ့အခါမှာအရန်ဝမ်းနေပြီးစိတ်ညှိုးငယ်နေတယ်။ဒါနဲ့ဘုရားသခင်ရဲ့လူအေလိရှေရောက်လာပြီးတော့နော်ခုနကစမ်းစာထဲမှာဖတ်သွားတဲ့အချိန်ပဲပြုတဲ့အခါမှာတေနေပြီးသားသူ့ရဲ့သားကပြန်လည်ပြီးတော့ရှင်လာတယ်။ဒီနေ့မျိုးစေ့ကျဲချင်းရဲ့တကူဖျားကိုဂုံပြူချင်းရဲ့တကူဖျားရဲ့လူတွေကိုဂုံပြူချင်းရဲ့တကူကတင့်ရဲ့တေနေတော့အခန်းကဏ္ဍတွေပြန်လည်ပြန်လည်ရှင်လာမှာဖြစ်တယ်။ဟာလေလုယာဒီနေ့ကျွန်တော်တို့အသင်းတော်ဒီဖျားရဲ့လူတွေကိုအမြဲတမ်းဂုံပြူတော်အသင်းတော်ဖြစ်ကြောင်းယေရှုနာမနဲ့ကြေညာပါတယ်။ဖျားအုံပြူတော်ဖျားပိတ်တဲ့တော်သူတွေကိုကျွန်တော်တို့ဒီအမြဲတမ်းဂုံပြူတော်ချီးမြှောက်တော်သူများဖြစ်ကြောင်းယေရှုနာမနဲ့ကြေညာပါတယ်။အာမင်။ထို့အတူဖျားကိုကျွန်တော်တို့ကဒါဝိဒ်ကဲ့သို့အမြဲတမ်းဂုံပြူတော်သူများဖြစ်ကြောင်းချီးမြှောက်တော်သူများဖြစ်ကြောင်းယေရှုနာမနဲ့ကြေညာပါတယ်။အာမင်။အချင်းနေကြောင်းမဟုတ်ဘူး။ဟောအချင်းခါကြောင်းမဟုတ်ဘူး။ကျွန်တော်ဘာကြောင့်ဘာရမှာမဟုတ်လို့မဟုတ်ပဲနဲ့ကျွန်တော်ခံစားချက်တွေနဲ့မဟုတ်ပဲနဲ့တော်တယ်မှာလဲဖရာကိုချီးမြှောက်တော့ကိုးကွယ်တော့ဂုံပြုတော့ဒါဝိဒ်ဘယင်ကြီးဖြစ်သွားတဲ့ခါမှာလဲသူ့ရဲ့ဝိဆုံတွေကိုချွတ်ပစ်ပြီးတော့ဖရာကိုပဲနံပါတ်၁ထားတော့ဒါဝိဒ်ကိုဖရာကဒီနေ့အထိသူ့ရဲ့ဆွေစဉ်မျိုးဆက်ကိုကောင်းကြီးပေးနေတာဖြစ်ပါတယ်။အာမင်။ထို့တူပဲရှုနေမျိုးသမီးသူ့ရဲ့မရနိုင်တော့သားရတယ်သူရဲ့သားတည်သွားတဲ့အရာပြန်လဲရှင်ဖို့ရန်အတွက်မတက်နိုင်တဲ့အချိန်မှာဖခင်ရဲ့လူသူရဲ့အိမ်မှာကောင်းမွန်စွာဧကံပြီးတော့နေရာပေးခြင်းကသူရဲ့ဘဝအတွက်အံ့ဩဖွယ်ရာကောင်းကြီးမင်္ဂလာတွေယူဆောင်လာတာဖြစ်တယ်။ဟာလေလုယာတခါလေကြာရင်တော့ဖခင်ကိုဂုံပြုတဲ့ဒါဝိဒ်ကလောင်ပြောင်ခံရပါတယ်။ဟာအယူကြီးလား။ဘယင်ဖြစ်ပြီးတော့ဒီလိုမျိုးလုပ်ရသလား။သူမိမကိုယ်တိုင်ကသူ့ကိုလောင်ပြောင်ခြင်းခံရပါတယ်။တခါလေသင်ဖခင်ကိုရွေးချယ်ပြီးတော့ဂုံပြုခြင်းကလက်တွေ့မကြသလိုခံစားရတဲ့အချိန်ရှိနိုင်ပါတယ်။ဒါခါလေကြာရင်ကျွန်တော်တို့เนาะမြန်မာလူမျိုးတွေဖြစ်တဲ့ခါမှာတယောက်နဲ့တယောက်ဂုံပြုတ်ဖို့ရန်အတွက်ခက်ခဲတဲ့အချိန်တွေစကားကပြောဖို့ရန်အတွက်တပြိုးဖြစ်နေတယ်။ဒါပေမဲ့ဒီနေ့ကစပြီးကျွန်တော်တို့တယောက်နဲ့တယောက်ဂုံပြုတ်တဲ့ယဉ်ကျေးမှုကိုကျွန်တော်တို့အစားပြုရအောင်။အာမင်။တယောက်နဲ့တယောက်ကျွန်တော်တို့เนาะကြိုဆိုတဲ့ကျွန်တော်တို့တယောက်နဲ့တယောက်နော်နွေထွေးစွာနဲ့ကျွန်တော်တို့ဂုံပြုတ်တဲ့အသက်တာတွေဖြစ်ဖို့ရန်အတွက်ဘုရားကကျွန်တော်တို့ကိုအလိုရှိတယ်။ဘုရားအသုံးပြုတဲ့လူတွေကိုကျွန်တော်တို့ကဂုံပြုတ်ရခြင်းဖြစ်တယ်။ဒါကြောင့်နော်ကျွန်တော်တို့ပေးတာပေးနေပေမဲ့ကျွန်တော်မျိုးစေ့တွေချဲနေပေမဲ့ဘာကြောင့်လှုပ်လဲဆိုတာနားမလည်ဘူးဆိုရင်ဒီနေ့ဘုရားသခင်ရဲ့လူတွေကိုကျွန်တော်တို့ပြုစုစောင့်ရှောက်ခြင်းဟာဘုရားကိုဂုံပြုတ်ခြင်းထက်တူညီတာဖြစ်ပါတယ်။အာမင်။ဟာလေလုယာ။ဘုရားသခင်စေလွတ်တဲ့အေလိယာကိုမုတ်ဆိုးမသားမီးကဟာကြိုဆိုလိုက်ရတယ်ပါလို့လိုက်ရလေနောက်ဆုံးစားဖို့ကြံတဲ့မုံလေးနဲ့ငါ့ကိုပေးပါဟာဘလို့နော်ရက်ဆက်တလိုက်တာလို့ပြောစရာရှိတယ်ဒါပေမဲ့အဲ့ဒီလိုသူ့ကိုပြုစုစောင့်ရှောက်ခြင်းကဒီမုံဆိုးမှသားမိတေသွားဖို့ခက်ခဲဖို့ပုံပဲနဲ့သူတို့ရဲ့ဘဝမှာရှံပယ်ခြင်းလုံလောက်ခြင်းပိုခြင်းတွေရှံထွက်ခြင်းတွေကိုခံစားဖို့ရန်တဖရားကဆေလွတ်လိုက်တာဖြစ်တယ်အာမင်ဟာလေလုယာဒါကြောင့်ဖရားရဲ့အသုံးပြုတဲ့ဘုရားရဲ့လူတွေကိုသင်ဂုံပြုတဲ့အခါတိုင်းမှာနှလုံးသားမှန်ကန်စွာနဲ့သူစင်းရဲလို့ဟာသူချမ်းသာလို့သူ့မှာအာတနာစရာကောင်းလို့မဟုတ်ဘဲနဲ့ကိုရောကိုချစ်တဲ့အတွက်ကိုရောကိုဂုံပြုတဲ့အနေနဲ့ကျွန်တော်ကျွန်မကဂုံပြုတာဖြစ်တယ်လို့ကျွန်တော်တို့ဂုံပြုဖို့ဖြစ်တယ်အာမင်ပြီးတဲ့အခါမှာဒီလတစ်လလုံးကျွန်တော်တို့ဂုံပြုခြင်းကိုကျွန်တော်တို့ပြုစုရအောင်ကိုယ့်ရဲ့မိဘတွေကိုဂုံပြုရအောင်ဒါသမီးများကိုယ့်ရဲ့မိဘတွေကိုတခါမှမပြောဘူးတဲ့စကားတွေနဲ့ကျွန်တော်တို့ဂုံပြုရအောင်ဟာပြောရမှရှက်စရာကြီးပြောလိုက်ပါအမေဖေကိုချစ်ချောင်းပြောပါဂုံပြုပါတင်းရဲ့ home cell leader တွေကိုဂုံပြုပါတင်းရဲ့ Sunday school ဆရာဆရာမတွေကိုဂုံပြုပါတင်းကိုအမြဲတမ်းဆူတောင်းပေးတဲ့သူတွေကိုဂုံပြုပါယေရှုတင်ချောင်းပြောပါတင်းကိုတစ်ချိန်တည်းဒါကြောင့်ကိုယ့်ရဲ့မိဘတွေကိုဂုံပြုပါရှိနေသေးတဲ့အချိန်မှာဂုံပြုပါလုံလို့ရသေးတဲ့အချိန်တွေမှာပြုစုပါထို့အရာကတင့်အတွက်ကောင်းကြီးမင်္ဂလာဖြစ်စေမှာဖြစ်တယ်အာမင်ဒါကြောင့်ကျွန်တော်တို့ရဲ့အသက်တာမှာနံပါတ်1ဖခင်ကိုဂုံပြုသောအသက်တာဖြစ်ဖို့ဒါဝိကဲ့သို့အခြေတွေတိုင်းမှာမပြောင်းလဲသွားပဲနဲ့အောင်မြင်တဲ့အချိန်မှာလဲဖခင်ကိုအမြဲတမ်းနံပါတ်1ထားပြီးတော့ခက်ခဲတဲ့အချိန်မှာလဲဖခင်ကိုနံပါတ်1ထားပြီးတော့ဘလို့အခြေတွေဖြစ်ဖြစ်ဘလောက်ပဲအောင်မြင်ပါစေထိုဘယင်ဝိစုံတွေကိုကျွန်တော်တို့ချွတ်ရဲပြီးတော့ဖခင်ကိုဂုံပြူတော်သူများဖြစ်ဖို့ဖခင်ရှင်ကောင်းကြီးပေးပါစေရှိတဲ့နေရာလေးခဏလေးကျွန်တော်တို့မတည့်ရရအောင်